ဒီနေ့ဆက်လက်ပြီးတော့တင်ဆက်ပေးခြင်းတဲ့ဆောင်းပါးကဏ္ဍမှာကိုမိုးဆက်ရေးသားတဲ့စစ်လော်ဘီနဲ့ကြမ်းဖက်လော်ဘီများတီးဖို့ဆိုတဲ့ဆောင်းပါးလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်။ရွေးကောက်ပွဲနီးလာတာနဲ့များတမာတဲ့နီးနဲ့ရောမတမာတဲ့နီးနဲ့ပြည်သူကိုထင်းအောင်ထင်မှားဖြစ်စေမဲ့သတင်းမျိုးတွေမဟုတ်မမှန်လောက်ကြံရေးသားနေတဲ့စစ်လော်ဘီတွေကြမ်းဖက်လော်ဘီတွေပုံများလာနေတာတွေ့နေရပါတယ်။အဲ့ဒီလိုလော်နေတဲ့လူတွေကိုသိစေချင်တာကခုလိုဆိုရှယ်မီဒီယာခေတ်မတိုင်ခင်တည်းကသွေးထိုးမှိုင်းတိုက်ခဲ့ကြဘူးတယ်။ဆရာနာရှင်ရုပ်တွေဟာနိုင်ငံပိုင်မီဒီယာပေါင်းစုံကနေဒေါန်ဆန်းစုကြည်မကောင်းကြောင်း NLD ပါတီမကောင်းကြောင်းကိုကလောင်ရှင်ကပ်ဖားတွေကိုအမျိုးမျိုးရေးသားစေခဲ့ပါလေ။ဒါတင်မဲလားဆိုတော့မကသေးပါဘူး။ပြည်သူလူထုကယုံကြည်လေးစားအားထားတဲ့ဒေါန်ဆန်းစုကြည်ကိုပါအเจ้าမျိုးမျိုးပြပုံမှန်တက်ပြီးနှစ်20ကျော်နေအကျေချုပ်ချနေအကျေချုပ်ချထားတာကိုအားမရသေးဒေါန်ဆန်းစုကြည်အသက်ရှင်နေရင်သူတို့အတွက်စူးညောင်းခလုံးလို့ထင်ထားကြပြီးအမျိုးမျိုးလှုပ်ကြံတက်ဖြတ်ဖို့ကြိုးစားခဲ့ကြတာဒီဘရင်အကြီးခင်းကတက်တည်ပါပဲရရာကိုသတင်းအမှောင်ချထားတဲ့ခင်မာတော်ဒေါန်ဆန်းစုကြည်ရဲ့ NLD ပါတီအနိုင်ရခဲ့ဘူးတာတွေရှိပါတယ်။ဒါပေမဲ့အာဏာရှင်တွေကအစိုးရဖွဲ့ခွင်မပေးခဲ့ပါဘူး။ဦးတန်းရွှေလက်ထက်မှာအာဏာသိမ်းတဲ့အာဏာရှင်အစိုးရဆိုတဲ့စာအုပ်ကိုဦးမေဝင်ဦးတန်းရွှေတို့ကောင်းကြောင်းဘလို့ကောင်းကြောင်းဒေါန်ဆန်းစုကြည်မကောင်းကြောင်းတွေပါထဲ့ရေးပုံနှိပ်ထုတ်ဝေပြီးရကြီးအုပ်ချုပ်ရေးပိုင်းရာယီမူးတွေထိပါဖြန့်ဝေခဲ့ပါလေအာဏာရှင်စစ်ဘူရုပ်တွေဘလူပင်ရုပ်မှာပတ်ဆက်ကြပါစေသူတော်ကောင်းကိုနှက်ကောင်းမားခဲ့ပါလေတောက်မဲ့မိခဲ့တရေရေဆိုသလိုမိမသားစတန်ပင်မဲ့အန်ရဲပေါင်းစုံကြားမှာအပြုံးမပြက်မေတ္တာမပြက်ခဲ့ပါဘူးသူမကိုလှုပ်ကြံတက်ဖြတ်ဖို့ကြိုးကင်စေခိုင်းခဲ့တဲ့စစ်ဘူရုပ်ရဲ့မသားအတုဘကိုသူမကိုယ်တိုင်တွားပြီးမိသားစုနဲ့ထက်တူဝမ်းနေပါကြောင်းလွမ်းသူပန်းကိုပို့ခဲ့ပါတယ်အာနာရှင်စစ်အစိုးရလက်ထက်ကစလို့ယခုအချိန်ထိသူမကိုရည်ရွယ်တိုက်ခိုက်နေကြတဲ့ယောက်ျားရင်းမကြီးတွေပုပ်ကူမျိုးစုံကိုပါသူမကပြန်ပြီးဘာချေပပြောဆိုတန်ကြားမိကြတယ်ဘာအာဃာတထားတာမြင်မိကြလဲသူမကိုမနာလိုဝန်တူဖြစ်ပြီးလှုပ်ကြံသူတွေတိုက်ခိုက်နေသူတွေသာတယောက်ပြီးတယောက်အသေးဆိုးနဲ့တီးကုန်ကြတယ်အကုသူဆိုတာပေးသူကပေးပေမဲ့တစ်ဖက်လူကလက်မခံရင်ကိုယ့်ကိုပြန်အကျိုးပေးတယ်ဆိုတာလက်တွေ့အမြင်ပါပဲဒီလိုခံမီပါရမီနဲ့ပြည့်စုံပြီးမေတ္တာတရားကြီးမားတဲ့သူမကိုအခုချိန်ထိတိုက်ခိုက်ထိုးနှက်နေသူတွေမရှက်ကြဘူးလားမင်းတို့တွေဘလို့ပင်သူမကိုမလို့မုန်းထားပါစေဘလူပင်မှန်မှန်တည်နဲ့အောက်တန်းကြစွာရေးသားနေကြပါစေဘလူပင်သွေးထိုးနေပါစေဒေါန်ဆန်းစုကြည်ဆိုတာသူမရဲ့အဖိုးဘူမင်းအောင်လက်ထက်ကစလို့သူမရဲ့ဖခင်ဘူချုပ်အောင်ဆန်းအစုံအခုသူမလက်ထက်အထိတမိုင်းကြောင်ကောင်းခဲ့တဲ့သူ့အတွက်ဒေါန်ဆန်းစုကြည်ဆိုတာငါတို့တွေရဲ့အသေးနှလုံးငါတို့တွေရဲ့ရှစ်ဆောင်လမ်းပြငါတို့တွေရဲ့အလင်းရှင်ဖြစ်ခဲ့ပါလေပြည်သူနဲ့ပြည်သူအစိုးရကိုသွေးခွဲဖို့ဘလိုပင်အကြံပတ်ဆက်ရုပ်မှာအောက်တန်းကျနေကြပါစေ။ငါတို့ပြည်သူအများစုကခွေးဟောင်တာလောက်တောင်တောက်ခွေးမဆိုင်ဘူးဆိုတာစစ်လော်ဘီကြမ်းဖက်လော်ဘီတွေတိဖို့ရေးသားလိုက်ခြင်းပဲဖြစ်ပါတယ်။ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်။မြန်မာပြည်သူပြည်သားပေါင်းကိုဗစ်အနေရမှအမြန်ဆုံးကင်းဝေးနိုင်ကြပါစေ။